ကဲအားလုံးမင်္ဂလာပါဒီနေ့ညမှာအိတ်ခင်လေးမှာပုံမှန်ဂျုံဆိုးလောင်နေတဲ့ဗီဒီယိုဖန်ကိုကျွန်တော်နဲ့အတူကြည့်ကြည့်အောင်မော်နော်ဆိုတော့အဲ့ဒီဗီဒီယိုမကြည့်ခင်မှာစစ်ကောင်စီကမေပေါ်မြို့မှာရှိတဲ့ပြောဟာကောင်းတယ်စခန်းများမှာဟွန်ဝေစာအမြော့များအပါအဝါလက်နဲ့များကိုမင်းရှုဖြစ်စီပြီးစက်သိမ်ပေါ်နစီဖြန့်ထွက်ပြေးနေလို့သိရတယ်ဗောနော်အာအဲ့ဒီသူတို့ဗီဒီယိုဖန်တွေတစ်ချက်ကြည့်ကြည့်အောင်နာဒီပါနော်အဟွန်းအိုးဟွန်ဝေစာလက်လက်ကြီးတွေ့လားအော်စစ်တပ်တွေကအဲ့လိုနော်သူတို့မတည်နိုင်တော့မင်းရှုဖြစ်စီထားတယ်ပေါ့အာဒီပြောင်းတွေကတော့ငါတို့အတိုင်းမဲ့သူတို့ဖြစ်စီပဲမဲ့လဲပြန်ပြင်လို့ရပါတယ်နော်ပြင်ပြီးမှသူတို့ကိုပြန်ပြစ်လို့ရပါတယ်နော်အင်းတွေ့လားသူတို့ပြထားတဲ့ကြီးဆန်းအခွန်တို့ပေါ့နော်ဟွန်းလောင်းဝကိုပျက်စီးကုန်ပြီနော်ဒါပေမဲ့ဒီဟာကိုပြန်ပြေးလို့ရမှာပါသူတို့ပြထားတဲ့ခရရန်တို့ကြီးဆန်းတို့ပေါ့နော်အာမင်းရှုဖြစ်စီးပြီးတော့တေးရစင်ညွတ်တန်ညင်းတော့တုံးဖွဲ့နဲ့ထုတ်ပြန်ထားတာပေါ့နော်ဟွန်းတွေ့လားဆိုတော့အာစစ်တပ်တွေကမလုံနိုင်တော့ဆိုလို့ရှိရင်ထွက်ပြေးခါမှာအခုသူတို့အပမာထားတယ်လို့ပေါ့နော်သူတို့အပမာထားတယ်လို့အာဖြက်စီးပြီးမှထွက်ပြေးနေကြပြီပေါ့နော်ဆိုတော့ဘုံမကြုံဆိုးလောင်နေတဲ့ဗီဒီယိုကံကိုကျွန်တော်နဲ့အတူပြန်ပြီးကြည့်ကြည့်အောင်ပေါ့နော်လက်ရှိတာနိုင်ငံဝန်ကြီးတို့ကပြောထားပြီးကြပဲနိုင်ငံဝန်ကြီးတို့ကတခါလေးမာထားတာမာတဲ့ခါမှာအတီလေးကိုမာတာတူတူတိတ်အစည်းဝေးမှာမာတာမဟုတ်နော်မင်းတို့နော်ဟိုလူလက်နဲ့ထုတ်ပြလိုက်ဘယ်ဖို့လက်နဲ့ထုတ်အဲ့ဒီလိုမာတာမဟုတ်ဘူးနိုင်ငံဝန်ကြီးတို့ကမာတာအဲ့တော့မနေ့ကအစည်းအဝေးမှာလည်းတခါလေးပြောရတယ်နိုင်ငံဝန်ကြီးတို့ပြောတာဘလို့ပြောရလဲပြည်သူပါဝင်တဲ့ပြည်သူလုံခြုံရေးအဲ့တော့အဲ့ဒီအရာတွေလုပ်ဖို့အတွက်ဒါအတိအလင်းပြောထားပြီးသားပြောတာမှာကျွန်တော်ပြီးခဲ့တဲ့15ရက်အရင်တည်းကကျွန်တော်ပြောတာဗျအဲ့တော့ဒီချိန်မှာတော့ကျွန်တော်တို့နိုင်ငံဝန်ကြီးရဲ့စကားအတိုင်းလက်နက်ကိုထုတ်ပြဖို့လိုတယ်လက်ရှိကျွန်တော်တက်တက်ပြောရမယ်ဆိုလက်ရှိကျွန်တော်မရီယာဘတ်မှာဘာလုပ်လဲဆိုတော့အဲ့မှာရှိတဲ့ဒီတောင်ရှိတဲ့သူပေါ့ဗျတောင်ရှိတဲ့သူတွေကမရီယာမှာရှိတဲ့ဒီပြည်သူတွေပေါ့မရီယာမှာရှိတဲ့ပြည်သူတွေပြည်သူစစ်ခေါ်တယ်ခေါ်တော့ဟိုပုံကိုယ်တွေကလည်းသိတယ်မလားခင်ဗျာနိုင်ငံတော်ရှိတဲ့သူတွေကလည်းနေမစင်းနေပေးတယ်သင်တန်းနေတက်တယ်ပြီးတဲ့ပြောလက်ရှိဒီခင်ဗျာမရီယာဘတ်မှာဘာလက်နက်မှမလာဘူးအဲ့လိုပဲကျွန်တော်ဒီမြင်းညာတို့စားရတဲ့ဒီထိုးကြီးဘက်မှာလည်းအပြည့်သူစစ်တွေနေမစင်းနေပေးလိုက်ရတယ်ပြီးရင်တို့လက်နက်တွေရနေတိမလာသေးဘူးနောက်တဲ့ဆိုတာကကျွန်တော်တို့ထီလင်းမှာကျွန်တော်တို့ထီလင်းမှာဟဲ့လားပြည့်သူစစ်တက်ဖို့မနေအများကြီးပဲသင်တန်းတက်တာလည်းအများကြီးပဲစင်းပြတာလည်းအများကြီးပဲဒါပေမဲ့ခင်ဗျာလက်နက်ကခင်ဗျာဒီနေ့မှာကျွန်တော်ထုတ်ပြလို့မကောင်းလက်နက်ကမလာဘူးတော်ကီပဲလာတယ်ခင်ဗျာလက်မလာဘူးအော်ကျွန်တော်တို့ကဒီနိုင်ငံတော်ဝန်ကြီးကတရားဝင်ပြောတာပြီစာခင်ဗျာရှင်းရှင်းလေးဒီပြည်သူတွေကခင်ဗျာဒီတောခုဒီတနက်ကြီးကတောခုမဲ့လူတွေလည်းမဟုတ်ဘူးဗျာကိုရေကိုမြေကိုဒေတာကိုဟာလာကိုမြေကိုရေကိုဒေတာကိုချစ်လို့ကောက်ခွဲတာဗျာဒါနိုင်ငံတော်ရဲ့အာတမ်းတော်ရဲ့အားနေပဲအဲ့တော့ဒီနေ့မှကျွန်တော်မြင်းမြန်ဆန်ဆန်လုပ်ပေးစီခြင်းတနက်ပေးပါတနက်ပေးမယ်ဆိုတော့စောစီပေးပါဗျာဒါပဲရှိတာပဲအခုကမဟုတ်ခင်ဗျာအဲ့မှာတင်တန်းနေတက်တယ်တင်တန်းနေပေးတယ်ဒါပေးရင်ခင်ဗျာအထက်ကလူကြီးမြင်တာလက်နက်လည်းမလောက်တော်ကြီးပဲလာတယ်ဘာမှမလောက်အဲ့မှာတချို့ဆိုးတာတချို့ရှိတယ်တချို့တော့မြို့တွေတို့အဲ့မှာမြိုင်ဘက်ကကန်ဒီယွာမြိုင်ဘက်ကကန်ဒီယွာမှာလက်ရှိအဲ့ဒီယွာမှာကျွန်တော်စိုင်းပုတ်ပြုတ်စားနေရတယ်ပြည်သူစစ်ယွာမှာစိုင်းပုတ်ပြုတ်စားနေရတယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာကဲပြည်သူစစ်ယွာမှာစိုင်းပုတ်ပြုတ်စားနေရတယ်တဲ့နော်ဘာမှမရှိလို့နော်ဆိုတော့အာလက်နဲ့လေးမချပ်ပေးဘူးတဲ့မပေးဘူးတဲ့နော်လက်နဲ့ပေးရင်လည်းကျွန်တော်တို့အတွက်အလူပေါ့နော်ပို့ပြီးတော့ကောင်းတာပေါ့အာပြည်သူစစ်တွေကိုလက်နဲ့မြင်းများပေးကောက်ကောက်ကောင်းစားတွေလည်းပေးလိုက်နော်ဟုတ်ပါမင်းအောင်လားမြောင်းလာကပေါ့ကောင်းစားတွေကိုချက်ပြက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒိုလိုင်းရဲ့တမားတွေအတွက်ကတော့လက်နဲ့အကောင်းစားကိုလူပေးတဲ့တပိုးမျိုးနော်ဆိုတော့ဆက်လက်ပံ့ပိုးပေးလို့တယ်မပံ့ပိုးလို့တော့မရဘူးကျွန်တော်ကစစ်တိုက်တဲ့ခါမှာစစ်တိုက်တဲ့ခါမှာဟာဗဇက်ကလည်းခင်ဗျပုံးရလဲမှန်ပါဗျကြည်ရထွက်တာပုံးမမှန်တော့ကြည်မထွက်ဘူးဒါတော့ခင်ဗျစိတ်ရသဘောတော့ပါပေါ့စားစရာမရှိတော့လှုပ်ရှားရှားလှုပ်ပေးပါကျွန်တော်တို့လှုပ်ရှားရှားလှုပ်ပေးလှုပ်ရှားရှားတော့မြင်းမြန်ဆန်ဆန်လှုပ်မှဒီတတ်ဆရာရှိရလဲမြင်းမြန်ဆန်ဆန်တတ်လို့ရမှာပေါင်းရင်ခင်ဗျဒီမှာလူတွေကစင်းပေါင်နေပြီအပြည့်သူစစ်လားဟိုဥကျော်စိုးဦးလားပြည့်သူစစ်ကောင်းဆောင်ဆင်းပေါက်သွားပြီပြီးလိုက်ပြောပြည့်သေးကခင်ဗျားမှာကြောင်ခုတ်တို့ညဘက်လာခုတ်တေးသွားပြန်တာအဲ့လိုနေဖြစ်တာဒါကြောင့်ကျွန်တော်တို့ကဒီနိုင်ငံဝန်ကြီးကပြောတာပြီးသားလက်နက်တွေကိုမြင်းမြန်ဆန်တက်ပေးဖို့လို့ကျွန်တော်နားလေရတယ်ပြည့်သူစစ်မှာပြောပြည့်သူပါဝင်တဲ့ပြည့်သူပါဝင်တဲ့တပ်ပေါင်းစုပေါ့ဗျာဒါတော့ဆိုလိုတာဒါပါပဲပြည့်သူအားနဲ့တွားမယ်ပေါ့အဲ့တော့ကိုဒေတာကိုလုံခြုံရေးအဲ့တော့ကျွန်တော်ဒီညမှာပြည့်သူတွေအနေနဲ့လည်းကျွန်တော်တို့ကိုဒေတာကိုမြေကိုရေးအဲ့ဒါကျွန်တော်တို့ရဲ့တင်ခဲ့တဲ့ငငယ်တုန်းကလားကျွန်တော်တို့တင်ငန်းဝတ်ခဲ့တဲ့ဖုန်းကြောင်မီးရှော့ပကံကိုကောက်ရဲမှာကျွန်တော်တောင်းရှိရပြ။အော်ချင်းလေးဒီဆရာတော်ကြီးရဲ့ဒီကျွန်တော်ငယ်တော့ကလည်းဒီဆရာတော်ကြီးကျွန်တော်တို့ကိုရင်ကျေးလိမ့်မှာပို့တင်ပေးခဲ့တယ်။အင်းကျွန်တော်တို့ဟလာကျွန်တော်တို့
ဖုံးကြီးတွေဝတ်ပေးတယ်ကိုရင်တွေဝတ်ပေးတယ်ဥစဉ်တွေဝတ်ပေးတယ်ဒီကြောင်းတိုင်ပဲအဲ့ဒီကြောင်းတိုင်ကိုတော့မီးရှော့ပကောင်ကျွန်တော်တို့ကဝဲရမှာပဲအဲ့တော့နောက်တစ်ခုကျွန်တော်တို့ငငယ်ငယ်ကစာတင်ခဲ့တဲ့စာတင်ကြောင်းဘယ်တော့မှတပုံစကန်အဖြစ်လို့မရဘူးဗျာဒါကစာတင်ကြောင်းဗျာခင်ဗျားတို့ကြုတ်တော့ငငယ်တော့စာတင်ခဲ့တဲ့ညရာဗျာတပုံစကန်တော့မယ်ညရာမဟုတ်ဘူးတော့စာတင်ကြောင်းတွေလည်းကျွန်တော်တို့ကဝဲရမှာဗျာပြည်သူစစ်စာတင်ကြောင်းမှာတက်ဆွေးနေတဲ့စစ်တပ်မဟုတ်လားဟမ်စာတင်ကြောင်းမှာတက်ဆွေးနေကြတယ်တက်စစ်တပ်တွေမဟုတ်လားနော်လန်ကိုတက်ကတူမှာတက်ဆွေးနေတဲ့အဲ့ဒီလူတွေကဘယ်သူတွေလဲစစ်တပ်တွေမဟုတ်လားလက်တက်တကာကလည်းနံပါတ်1မိမိတက်ကိုမိမိကာဝယ်ဖို့နံပါတ်1ကျွန်တော်တို့ရဲ့ဖုံးတော်ကြီးအကြောင်းတွေကတပုံစကားမဖြစ်ဖို့နံပါတ်2ကျွန်တော်တို့ရဲ့စာတေကြောင်းတွေကတပုံစကားမဖြစ်ဖို့ကျွန်တော်တို့ပြည်သူစစ်လောက်တာဗျအဲပြည်သူစစ်လောက်တာကဗျအကျိုးရှိဝါစာဖို့လည်းမဟုတ်ဘူးပြည်သူစစ်ဖွဲ့တာကဗျဂေကြီးကောက်ပြီးတောင်းဖို့မဟုတ်ဘူးဗျအဲအဲ့ဒီလောက်ကဗျပြည်သူစစ်မှမလုပ်ဘူးဗျဒါကြောင့်ကျွန်တော်တို့ညာတော်တွေလည်းလက်နက်တွေကိုမြန်မြန်ဆန်ချပေးလက်ရှိကျွန်တော်တို့ကတချို့နေရာမှာစင်းနေတော့ကောက်တယ်စင်းနေပေါက်တယ်လက်နက်ကမလားတော်ကီပဲလာလေလက်နက်မလားအဲ့တော့ကျွန်တော်တို့ကဟိုဘက်ကလက်နက်တွေလာကျွန်တော်တော်ကီတက်ပြန်ပြစ်လို့မှမရတာလက်နက်ကိုလက်နက်နဲ့ပဲတုတ်ပြန်มาရမှာဗျာကျွန်တော်တို့ကနိုင်ငံတော်ဝင်ကြီးပြောတာကျွန်တော်နားလေတယ်ပြည်သူအားနဲ့သွားမယ်ချမယ်ချနိုင်ငံတော်ဝင်ကြီးကဒီလိုပဲပြောမလဲပြည်သူအားနဲ့သွားမယ်ဆိုရှင်းရှင်းလေးပြောတာပြည်သူပါဝင်နဲ့လုံခြုံရေးစစ်နေပေါ့ဗျာကဲအဲ့တော့ကျွန်တော်ပြည်သူစစ်နိုင်ငံတော်ချစ်တဲ့သူတွေပြည်သူစစ်ဝင်ကိုဝင်ကဝင်ကြပါနံပါတ်1ခင်ဗျဝင်နေဆိုခင်ဗျားတို့ရဲ့အတက်အောင်းရှင်တွေကိုကာကွယ်ဖို့နံပါတ်2ပြည်သူတွေကိုကာကွယ်ဖို့ကိုယ့်ဒေသကိုကာကွယ်ဖို့ရှင်းရှင်းလေးပြောခင်ဗျာကျွန်တော်တို့ဟာလာစံချခဲ့တဲ့အကြောင်းစာချခဲ့တဲ့အကြောင်းဒီဘာသာကြားတွေနဲ့ဒီအကျမ်းပတ်စစ်သွေးကြောင်းဘယ်တော့မှကျွန်တော်တို့မီးရှော့မခံအောင်ကာကွယ်ရမယ်ဗျာအာရှင်းရှင်းလေးပဲကာကွယ်ရမယ်ကျွန်တော်တို့ရဲ့ဘာသာရေးနဲ့ထားတယ်ကာကွယ်ရမယ်ဗျာဖျားစိတ်တော်တွေကဖျားစိတ်တွေထဲမှာရှိတဲ့ထားပရန်တွေကဒီလက်နက်ကိုင်စစ်သွေးကြောင်းတွေရဲ့ကြည်စံမို့မဟုတ်ဘူးဗျာခင်ဗျာရှင်းရှင်းလေးဒီလက်နက်ကိုင်စစ်သွေးကြောင်းတွေကခင်ဗျာဖျားတွေကဒီတနေရာရောက်တယ်ဆိုရင်ခင်ဗျာအညာဒေသနဲ့စကိုင်းတိုင်းဒေသကြီးမှာတွားကြည့်လိုက်မကွေးနဲ့မန္တလေးမှာအမကွေးတိုင်းတို့မန္တလေးတိုင်းတို့ကျွန်တော်ဒီဘက်ကစကိုင်းတိုင်းတို့အခြားသောနေရာတွေမှာတွားကြည့်လိုက်ဘုရားဘာသာဇေဒီတွေဇေဒီတွေမှာဌာပနာရှိတယ်ဗျခင်ဗျအဲ့ဒီဌာပနာတန်ဖိုးတွေကမနေဘူးအဲ့တော့ဒီပြည်သူစစ်တွေကခင်ဗျပြည်သူစစ်တွေကခင်ဗျအဲ့ဒီဒေသကိုမကာကွယ်နိုင်တော့ဘူးဆိုရင်အဲ့ဒီကောင်တွေအဲ့ဒီအောင်တိမ့်မယ်တိမ့်မြခင်ဗျဖះအောင်တူရင်းနဲ့ကော်မယ်ထုမယ်ဌာပနာတွေဖောက်မယ်နောက်ဆုံးမီးရှို့မယ်မီးတဲ့ပါတယ်ဆိုလောက်တာဗျဒါကြောင့်ကျွန်တော်တို့နံပါတ်၁ချက်ပြည်သူတွေနေနေလဲကဲဆိုတော့ဒီပိုးမတွေကပေါ့နော်အာအဲ့ဒီပြည်သူစစ်တွေပြည်သူစစ်တွေအမြဲတမ်းပြောနေကြတာဘာသာတသနာတွေအမြဲတမ်းပြောနေကြတာလည်းနဲ့ကြီးနဲ့သူတို့လေရင်နဲ့ပြည့်တော့ဘာသာတသနာဆိုတော့သူတို့ဖောင်းကြီးចောင်းတွေကိုလည်းကြက်စီတော့အဘလော့မင်းပြည်သူတွေအဘလော့မင်းနေကြတယ်တော်လိုင်းသမားတွေကစစ်တပ်မရှိတဲ့နေရာလက်နဲ့လက်နဲ့တက်တဲ့နေရာမရှိဘူးစစ်တပ်စခန်းကိုတက်တယ်ပဲရှိရပါတော့နော်ဒီကပြည်သူစစ်လို့ပြီဆိုလို့ရှိရင်စစ်တပ်နဲ့ပေါင်းပြီးလက်နဲ့ကင်ပြီဆိုလို့ရှိရင်မင်းတို့လည်းအသက်အန္တရာယ်ကစိုးရင်ရပြီပေါ့နော်ဒါပဲလေကျွန်တော်တို့ကိုယ့်ဒေသကိုယ့်ရင်မြေကိုယ့်ဘိုးဘွားတွေအစင်စက်ထိန်းသိမ်းခဲ့တဲ့ကျွန်တော်တို့ဘာသာရေးဆောင်ကိုကျွန်တော်ထိန်းပေးရမယ်။ကိုတွေဒီရေမှာဒီရေတောက်တယ်ဒီရွာမှာနေတယ်။ဒါကျွန်တော်ဒီမှာပဲကျွန်တော်တို့ဟာငယ်တော့လို့ပေါ့ဗျာ။အကော်ရံအုံးကျော်တချင်းနေရလို့ပေါ့။ဒုံငယ်ငယ်တော့ရောင်ပူစုလေးတွေအဲ့လိုပဲကျွန်တော်တို့ကိုဒေတာကိုရေကာကွယ်ရမယ်ဗျာ။မကာကွယ်လို့မရဘူးဗျာ။ဒါကျွန်တော်တို့ရဲ့တမိုင်းမိတောင်းပါပဲ။အဲ့တော့ခင်ဗျာရှင်းရှင်းလေးပဲသူတို့လာတတ်တာကိုကျွန်တော်ကထိုင်ဆောင်ပါလား။သူတက်ကိုတက်ကြမလား။ဒါပဲရှိတယ်။ခင်ဗျာရှင်းလေးကျွန်တော်တို့အဲ့အချမ်းပတ်လေးလာတက်တဲ့အချိန်တော့ကျွန်တော်တို့ကတော့ထိုင်ဆောင်မလို့ဘာဖြစ်လဲတနက်ကင်ပဲကင်ပြောဒီကောင်နေရှင်းမယ်ဒါပဲလက်နက်ကိုလက်နက်နဲ့ကျော်စိုးကိုရင်ပေးလိုက်လက်နက်ကိုတောက်ကင်းနေပြီးတော့လိုက်ကျော်စိုးကိုရင်ပေးနံပါတ်၁ချက်ကျွန်တော်တို့ဒီတဲ့ကိုပြန်ချုပ်ချင်ပါလေအဲ့တော့ရွှေပြေးမျိုးပြန်ရသွားပြီဒါကကျွန်တော်အရန်ဝမ်းသက်စရာကောင်းတယ်ဒီတဲ့ပို့ပြီးတော့ကြီးကျယ်မြင့်မြတ်တယ်ဗျဩနောက်ထပ်လာမယ်ကောလင်းကိုထပ်သိမ်းမယ်ဩကောလင်းတက်တယ်ပဲအဲ့တော့ဒီညမှာအရေးကြီးတာကနိုင်တော်ဝင်ချုပ်ကမှားထားပြီးသားနော်မှားထားပြီးသားဩဘယ်လိုတရားဝင်ပြောထားပြီးသားပြည်သူပါဝင်တော့လုံချုံကြီးစနစ်အဲ့တော့ဗါလေပြည်သူစစ်တွေဖွဲ့မယ်အချင်းချင်းချိတ်ဆက်ကြမယ်တရင်တွေဖလှယ်ကြမယ်လောက်ကြကန်ကြမယ်အာအဲ့တော့တချို့နေရာတွေမှာကျွန်တော်တို့မန်လေးတိုင်းအဲ့တော့မန်လေးတိုင်းမရိယာဘက်မှာစစ်တင်တဲ့နေစင်းနေစင်းနေကောက်တယ်လက်နက်တွေမလာဘူးဘာကြောင့်မလာလဲကျွန်တော်မသိဘူးเนาะကျွန်တော်ဒီနေရာမှာမလာဘူးဆိုတဲ့ကိစ္စပဲပြောတာကျွန်တော်ကိစ္စကျွန်တော်မသိဘူးကျွန်တော်မလာဘူးဆိုတဲ့ကိစ္စပြောတာနောက်တစ်မကွေးတိုင်းထီလင်းအော်ထီလင်းမြို့ပေါ်မှာခင်ဗျားအမပြည်သူစစ်တွေအများကြီးပဲရာနေရှိတယ်အင်းမပေဘူးတော်ကီပဲလာတယ်တော်ကီပဲလာတယ်လက်နက်မလာဘူးဘာကြောင့်လဲကျွန်တော်မသိဘူးအဲ့တော့ဝင်တိုင်းကျွန်တော်တော်ကီနဲ့ပြစ်လို့မရအောင်တနက်တနက်ချင်းပဲပြစ်ရတာဗျာအအခြားသောချို့သောနေရာတွေမှာမြိုင်ဒေသပေါ့ပဲအခြားသောနေရာတွေမှာပြည်သူစစ်ကြီးရွာလေးကျွန်တော်တို့ဒီရိတ်ကအခက်ကဲဖြစ်နေတယ်အဲ့တော့တခုကောင်းလို့ရမယ်ဆိုရင်မြိုင်မျိုးနဲ့ကတိရွာမှာရှိတဲ့ပြည်သူစစ်ရွာဆံမျိုးပြုတ်တောင်းနေရတယ်ဩဒါတွေကိုလည်းဖြည့်ရှင်းပေးပါကဲနော်ကဲမြန်မြုံနဲ့ကနေရွာမှာတဲ့နော်အဲပြည်သူစစ်တွေဆံမျိုးပြုတ်တောင်းနေရတယ်နော်ဆာနေရိတ်ကအခက်ကဲရှိနေတယ်လေနော်တော်စိုးကတင်ပြနေတာဘုသူ့ဘာစီမှာကဲဆိုတော့ဒီနေ့ဗီဒီယိုလေးကဒီလောက်နေပြဆုံးသတ်မယ်မို့နော်